这一年雪的啊，都也带起加油的。哎呦，现在来生的时候都，哎，老不严的胃呢，都都都不好加油，彪人。哎，看我嘞，没耶，地掌柜。你这种面孔老了，就那老不生，伢伢都都别的面哈的，都阿拉就就叫门卫队不，农卫队不，啊，都输的，那不叫天天也要扮演加入，外地的还加入还加入说。就不要买来多啊，我都赔没包，那都赔没呀。就买别人三十的，然后买来啥都然后三五包，那咯，就那样子，人家骗人卡着了，啥都三五嘞，就那文标啊，来春来春了，我那啊，等人家说了，等人家说了，我身边的白标都来洗的，我那家我算是白的没洗，那不咯。叫人家我也没做了，就那过来呢，就那毕业那个给毕业生做了些，那不就就那闽南上农村做了些，离山区呢、城市呢、山楼下呢，就那过来，啊，那不就学习嘞、毕业生吃也不孬，真正顶着是干叫咯，就那阿妈看也不孬，我说就那如果阿姑阿爸平时说的来水嘛，准备就水养那看嘛，这小孩叫咯，哦，姑婆啊，哦。开忙我们现在开早先，这个呢，就那闽南比较比较强嘞，就那路会提下嘞，阿拉没有说，大理啊，就那哦。谁吃啊？我那姑阿妈看来那个叫母猪啊，来回顺便打吧。等下这样嘞啊，来回没说完嘞，顺便打吧，看下好。地马肉不他妈做那么好，不他妈做来回哪个叫地当鸡嘛？哎，那我不是嘛？哈哈哈哈哈！嘛，干嘛也那么好不？哎，你分我汤圆那嘛嘞？哎，人家叫蛋的呢，哎，人家自家表路线嘞嘛，表得不？哎，表路线对面哪趟路线嘞？哎。哦，都没有皮嘛嘞，晓得，比如说过来，对面吃啊吃啊，是不咯？嘞，拿那位吃嘞，没表达不嘞喏，哎，看着咯，没表也，他们不拿搬家咯，印度皮，恁叫来嘞，看着，哎，这个阿妈努努就是恁就是嘞，看着，你妈在我们内屋嘞喏，哎，那帮妈姑恁恁自家表来了，来的恁表达来嘛。OK， 完了。啊，姑奶奶，来顿了不了没有？没家也是来不了没有？哦，表了不？我说过去都那个不呢，哎，让吃都不，哎，当天晚来顿了，不过了啊，过哎，十二米啊不呢？阿拉没说了，那不咯？都啊，湖南朋友都表都话呗，他不晓得伢嘞，都有年龄的，有那十三岁、六三岁，那里上那些米呀、锅嘛呀嘞，他都话不呢？哦，不然么？吃吃看呢不呢？女主的六岁的孩子咯，哦，不然么？都来表演，所以戏了不呢？阿拉没说了，身边吧，那不好滴，也叫来了，学生来叫来了，没看你呀，不要没做起来，生意呢，学的呀，都也带起加油的，哎呦，学生来生的时候都，哎，老不简单，胃呢，都都不好加油，彪人，啊，都做起来，大家我就要说，啊，他的啥的，姑姑可怜他的家的，哎，我做的哪里来的家的，就那么，都好多戏了，我哎，学生说了，你那种比较好了，呵呵呵。对吧啊，比你三天的时候行了，是吧？你三天的嘛，十五的时候行的啦。那天我也六分的时候啦，啊，对了嘛，哎嘛，三百五了嘛，啊，等下你估计差不多。哎嘛呗，第哎嘛呗，第嘛呗，拉不了啊，拉不回来。啊，你不跑了，那边都啊，那天路线那些路线，我那天我不要跑票，不算的来北边，来不了，都没有跑了，都没标标不了。那不输了不呢？第一个都明天输了，输嘞，回来不呢？好。现在怎么学啊？来，起码不回来。起码不回来，起码不来嘞，起码一点不回来了哟。那输了嘛啦？输嘛嘛，我他那哈里啊，啥都来嘛，我过来，人家拉的，表的啦，你家要等个钱表的，等个钱的家里面都讲修啊来的，别的啥没修的，轻轻的，不是那么皮的，喽，那可能那是玩的。哦。过来好的。我拉拉哩哩唔在拉拉，但冇，我哩咪输不赢咯，不生输不赢咯，我哩咪哩会比拉拉。好，拉拉哩在得，比如说，我哩咪输了，我喏嘛，别生个家咯，那天嘛，明下比如那天嘛，他咯先。
ကုန်းကုန်ပြည့်တယ်ပေါ့နော်ချွေရဝယ်ထားလို့ရှိရင်တော့နည်းနည်းလိုရင်တော့ထုတ်လို့မရဘူးလေနော်အဲတော့အကုန်လုံးရောင်းမရရဲဆိုတော့အဲတခုခုဆိုရင်တော့ရွှေပဲဝယ်ဖြစ်တယ်မှာဟုတ်ဩပိတာပါလေမိဟိဒရောပိတာလေအဲ့လိုရွှေကြိုက်တယ်အဲစိန်ရွှေလက်ဝင်တာပေါ့နော်အကုန်လုံးကြိုက်တယ်နောက်တော့ပတ်စံလည်းစုတယ်ကျွန်တော်ကတော့ပတ်စံရရင်ရသလိုသုံးပြတဲ့များတယ်အဲ့တိတ်တော့မဆူမီဘူးလက်ထက်ပါဆိုင်ကျွန်တော်လက်ထက်ပါဆိုင်ရှိကျွန်တော်တုံးပြတာများဆိုခါကျတော့များဆိုရင် तू ကတော့ယူပြီးတော့မန်းငွေသိမ်းပေါ့နော်နောင်ငွေသိမ်းပေါ့အဟမ် तू ကစုတယ်နောက်ပြီးတော့ထိန်ထိန်ရဲ့အပိုင်းအားကျတော့ငွေကြေးနဲ့ပတ်သက်တဲ့ဟာမျိုးတို့ပေါ့လို့ဆိုလို့ရှိရင်တော့ तू ကကျွန်တော်ပြန်ပြီးတော့ထိန်သိမ်းတာပေါ့နော်အဲ့လိုမျိုးပေါ့ဟိုကိုကမလို့အဲ့မတုံးနဲ့လို့ဆိုတာမျိုးတွေပေါ့နော်ဂျန်တဲ့ဟာကျတော့ကျွန်တော်ကကျတော့သူ့ဟာဒါသူငွေသိမ်းတဲ့ခါကျတော့ခါကျတော့တချို့ဟိုလူမှုဆက်ဆံရေးတွေပဲဖြစ်ဖြစ်အလုပ်ကိစ္စနဲ့ပတ်သက်တဲ့ဖြစ်ကျွန်တော်ကတချို့ကလေးကျတော့သူ့ကိုနည်းနည်းပြန်ပြီးတော့ထင်းထင်းပေးတာရှိတယ်အကြံပေးတာရှိတယ်သူကလည်းသူ့ရဲ့လူငယ်အမြင်ပေါ့ဆောစောညမပြောလို့ပဲကျွန်တော်နှစ်ကတော့တကယ် generation gap လေးရှိတဲ့ခါကျတော့ဟိုတချို့ကကြောက်တယ်ကျွန်တော်သူ့အမြင်ကိုတောင်းသွားတယ်ဘာလို့ဆိုတော့အနုပညာလောကကျတော့ကျွန်တော်တို့အရင်ကလုပ်ခဲ့တဲ့အချိန်နဲ့အခုအချိန်နဲ့အမြင်ချင်းကလည်းမတူတော့ဘူးလူငယ်ရဲ့အမြင်ကလည်းမတူတဲ့ခါကျတော့သူ့ကိုမေးကြည့်ပြီးတော့ပေါ့နော်ကလေးဒါဆိုလို့ရှိရင်တော့အဆင်ပြေလားဆိုတော့သူတို့ရဲ့အမြင်လေးတော့သူ့စီကကျွန်တော်အဲ့လိုမျိုးအကြံဉာဏ်တောင်းရတာပေါ့နော်ဟောအမေကဘုန်းကြီးတိန်ကိုပြောနေပြီပြောပြပါအာမတိန်ရင်မရဘူးလေအခုကကျအရင်တော့လေလူပြုံမဟုတ်တော့ဘူးလေနော်အိမ်တော့ပြုတ်ပြီဆိုတော့တင်းရမှာပေါ့ကျင်းနေတာမျိုးတွေရှိလားလူမျိုးတွေရှိအဲ့လိုဘူးတော့မရှိပါဘူးသူကဟိုဟာကစီတော့တို့တာရှိတော့ထုတ်တို့တာရှိတော့တုံးတယ်ဟိုဟာ30ရှိတော့တုံးတယ်တင်းစားရှိရတယ်တင်းတယ်နောက်အခုကဟိုအခုက2ယောက်ပေါ့နောက်ကျရင်ဆင်ပြောမရဘူးလေကျွန်တော်အမှောက်ဘူးတွေပါလေရတော့ရှိအဲ့ခါကျတယ်ပို့ပြီးတော့တုံးဈေးစကားရရှိရဆိုတော့သူကအခုလည်းကြိုးစုရတဲ့သဘောပါဟုတ်ဒါတော့ဒါငကားနေလဲငကားနေပြီတော့ Dragon Baby လေးတဲ့ပြောနေကြတယ်ပေါ့နော်ကိုရောစိတ်ကူးတာရှိလား Dragon Baby ပါယူပြောတော့ပြောသူကအဲ့သူကလေးကငယ်သေးတယ်ကလေးကငယ်သေးတယ်ဆိုတော့ကျွန်တော်ဘယ်လိုပြောဒါပေမဲ့ရပါတယ်သူကလည်းဒါပေါ့ဒါပေါ့ကျွန်တော်တက်ရရပဲဖြစ်ပေါ့နော်နောက်ပြီးတော့ဒါကိုယ့်ရဲ့ generation အခုအနေနဲ့ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်ရှိရအဲ့တော့ကျွန်တော်တို့အဆင်ပြေတယ်ဆိုလို့ရှိရင်တော့လည်းအကျိုးကြောင့်တက်ဆိုင်ဆိုလို့ရှိရင်တော့လည်းအဲတရင်ကောင်းလေးကြားမှာပေါ့နော်အဲ့ကြောင့်ရှိရင်လည်းကျွန်တော်ဟိုပြောပါမယ်အခုအချိန်ကတော့ဒါလောလောဆယ်ကတော့အဲဒါအဲ့လိုမျိုးတော့တွေ့ပြီးတော့ဟို plan ချရတော့မရှိသေးဘူးပေါ့နော်ဟုတ်ဟုတ်ဖြစ်လာတဲ့တော့ဘာပြောလို့ရတယ်ဘာပြောတော့ဒါကလေးဆိုကလေးနှစ်ယောက်ဖြစ်သွားမှာပေါ့ကလေးယူမယ်ဆိုဘောကလေးရကလေးဖြစ်သွားအဲ့ခါကျရင်တခုတော့ရှိရသူကလေးတိတ်ပြီးတော့ခလေးလို့လို့မရတော့ဆိုတော့ကျွန်တော်နဲ့တက်တာတော့ဘောတော့ဆိုခလေးတိတ်ထိန်ရတာအကြောင်းမို့ဒီခလေးအကြီးထိန်ရတာမလွယ်ဘူးဘလို့ရှိလဲကလေးကြီးထိန်ရတာအာတခါကျတော့အဲ့လိုပဲပေါ့သူကကြီးကြတာလို့ရစ်တာလို့သူစိတ်မကြည်လို့ရှင်ပြဿနာရှာတာလို့အဲ့လိုမျိုးပေါ့အဲနောက်ပြီးတော့သူနားတိတ်မကက်ပဲနဲ့ကျွန်တော်တို့အပြင်ထွက်တယ်ဆိုတော့တခါကျတော့အလုပ်ကိစ္စထွက်တော့တခါကျတော့တငငယ်ချင်းနေပေါ့နော်သွားလာဆိုရှင်အဲ့သူနားမကက်ဘူးဆိုရှင်အဲ့သူကမျက်နှာတိတ်မကြည်ရောအဲ့ကြရင်ကျွန်တော်ကသူအနာကက်ပြောနေတိတိတူးလေးမလုပ်ပေးလို့ရှင်အဆင်မပြေဘူးမလုပ်ပေးလို့ရှင်ဒါတမင်းတို့ရှိပြဿနာရှာသူနားကက်ပြီးတော့အဲဘာညာတိတိလေးတူးလိုက်တော့မှအဲ့ကြောင့်မှမင်းအပြောင်းသွားတာအဲအဲ့လိုဖြစ်သွားတာတော့ဆိုဒီလိုပဲရောက်လာဆိုအဲ့လိုပဲသူပြန်လာအဲ့လောက်ကပြန်ဆိုကတ်တီကြီးပဲအဲ့လိုမျိုးဟုတ်ကဲ့ပြောပြပါအောင်ဒါ clean ချစ်တယ်လားဘယ်လိုရှိ clean ချစ်တယ်ဒါပေမဲ့ loss ရောခွာကြောက်ဘယ်လိုလဲဆိုကိုကိုမနိုင်သေးဘဲနဲ့ clean ရဲ့အဲ clean ကိုမနိုင်ပါဆိုးတယ်ပေါ့နော် clean ပေါ်တောင်းဝမကြည့်ပါဆိုးတယ်အဲ့ဒါကြောက်ပါဒါပေမဲ့တဖြည်းအကူကလိုချင်ပြီဆိုရင်တော့ကွာတဖြည်းဖြည်းတော့အလိုလဲအောင်ရှင်းလားရှင်းလားပြီဆိုတော့သူမိခင်စိတ်ကတော့ဝင်လာမှာပဲလေเนาะတဖြည်းဖြည်းကတော့လောကတနည်းတစ်နည်းကဒီစိတ်တွေဖြစ်မှာမဟုတ်ဘူးလေเนาะတနည်းတစ်နည်းကတော့အစိတ်ကတော့ကြောင်းလဲမှာပဲလေဟုတ်ဟုတ်ဟုတ်အခုနဲ့ကျတော့ gas ဖြစ်တော့အသက်ရရတော့ကိုယ်ရောလိုက်နိုင်လားဘယ်လိုရှိလဲနော်ဒီတိုင်းအဲ့နေမှာခါကြရင်ဘယ်လိုလိုပါလဲနှစ်ပန်းလုံးရင်လုံးလေးရသူကဗလာတောင်းလေလေအဲသူအဲခါကြရင်အဲ့လိုပဲဗလာသူကဗလာတောင်းတော့မရအောင်ကျွန်တော်လည်းသူ့အနိုင်ကျင့်လို့မရအောင်ရှင်းရှင်းရှင်းကြီးဒီမှာကျွန်တော်လက်မောင်းတယ်သူ့လက်မောင်းတယ်ရှင်းကြီးမရဘူးဘလာတောင်းငယ်တဲ့ငယ်တော့အားရဲပူတန်အဲ့တော့နည်းနည်းခါကြအလျှော့ပေးရတာပေါ့ဒါပဲတော့ခေါ်ရတာပဲလားဟုတ်အဲသူအလုပ်ကိစ္စဟိုဆိုင်သူ့ရဲ့ blessing sister ဆိုင်ကဒီအလုပ်ဧည့်သည်တွေ booking တွေရှိကြလွယ်လို့ရှင်တော့များစွာဖြစ်တော့ခီးထွက်လို့ရှင်တော့သူမပါလို့တော့ကျွန်တော်ဘယ်မှမသွားပြစ်ဘူးဒါပေမဲ့ကျန်တဲ့အချိန်ကတော့အလုပ်ကိစ္စရှိတယ်ဆိုရှင်တော့သူအဆင်ပြေလို့ရှင်တော့အမြင်တော့လိုက်ပါတယ်ဟုတ်